အားလုံးပဲမင်္ဂလာပါ Transcends ID ယူနီကနေပြန်လဲကြိုဆိုပါရစေဒီတစ်ခါကျွန်တော်ကတော့ဘာကိုပြောပြပေးသွားမလဲဆိုရင်ကဘာမှာအတက်အငယ်ဆုံးနဲ့ programmer 5ဦးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ပြောပြမယ့်ဒီလူ5ယောက်ကပေါ့နော်ဒီကလေး5ယောက်ကဆိုရင်ဒါကဘာပေါ်မှာအတက်အငယ်ဆုံး software တီထွင်သူတွေပေါ့နော် computer software ဖုန်း software အဲ့ဒီ software တွေတီထွင်တဲ့အတက်အငယ်ဆုံးကလေးများဖြစ်ပါတယ်အဲ့တော့ဘာလို့ဒီ video တင်ဆက်ရလဲဆိုရင်ကျွန်တော်တို့မြန်မာနိုင်ငံကကလေးတွေရောဘာလုပ်နေလဲဟုတ်တယ်နော်ကျွန်တော်ဒီ programming နဲ့ပတ်သက်တဲ့ programming နဲ့ပတ်သက်တာတွေဒီ software တွေတီထွင်ခြင်းနဲ့ပေါ့နော် computer နဲ့ပတ်သက်တဲ့ဒီ software တွေတီထွင်ခြင်းနဲ့ဆိုရင်ကျွန်တော်မြန်မာနိုင်ငံမှာ computer တက္ကသိုလ်တွေရှိပါတယ် computer တက္ကသိုလ်တွေကနေကျွန်တော်တို့ဒီ computer software တီထွင်တာနဲ့ပတ်သက်တဲ့ဒီ programming language တွေကိုတင်ကြားပေးပါတယ်ကျွန်တော်အပြင်ကတချို့တင်တဲ့နေလည်းရှိပါတယ်တို့တော့အခုကျွန်တော်ပြောပြမယ့်ကလေးတွေကကဘာမှာအတက်အငယ်ဆုံးဖြစ်တယ်ကျွန်တော်တို့တက်တာအတက်ငယ်တယ်ဒီလိုကလေးတွေကတော့ဒီကွန်ပျူတာနဲ့ပတ်သက်တဲ့ဒီ software တွေတီထွင်နိုင်နေဆိုရင်ကျွန်တော်တို့ကရောဘယ်လိုလုပ်မလဲပြီးကြတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ကလေးတွေကရောဘာလုပ်နေကြလဲသူများနိုင်ငံမှာဒီကလေးငယ်လေးတွေကဒီကွန်ပျူတာအစစ်မြင့်ပိုင်းတွေဖြစ်တဲ့ဒီ programming တွေအောင်မှကြွန့်ကြွန့်ကြွကြွနဲ့သူတို့ software တွေတီထွင်ပြီးမှသူတို့ရောင်းစားလို့တောင်ရနေပြီပေါ့နော်သူတို့ software တွေတောင်ရောင်းနေပြီအဲ့တော့မိတ်ဆွေတို့အနေနဲ့စိတ်ဝင်စားရဲဆိုရင်ကျွန်တော်ရဲ့ video လေးစုံဒီကြည့်ဖို့အတွက်ကျွန်တော်ပြောပြစီအဲ့နံပါတ်1ပထမဆုံးမိတ်ဆက်မဲ့တယောက်ကတော့သူ့နဲ့ तू ကတော့ attention နဲ့ဖြစ်တယ် तू ကတရုတ်နိုင်ငံကဖြစ်တယ်ဒီကလေးဆိုရင် तू ကဘာ programming language တွေကိုကျွမ်းကျင်လဲဆိုရင် Arduino programming language JavaScript programming language JavaScript တွေ Python တွေ AI တွေကို तू ကစိတ်ဝင်စားရဲပေါ့နော်အဲ့ဒီကလေးဆိုရင်ဘာတရုတ်နိုင်ငံအဖြစ်မှာအသက်က10နှစ်ပဲရှိသေးတယ်ထို့တော့ဒီ programming language ပိုင်းမှာကျွမ်းကျင်တဲ့သူတယောက်ဖြစ်ပြီးမှ software တွေတောင်သူရေးနိုင်ပြီပေါ့နော်သူ့နာမည်ကိုတော့ကျွန်တော်ဒီမှာရေးပေးထားပါတယ်အဲ့တော့ဒီကလေးနဲ့ပတ်သက်တဲ့ video လေးကိုကျွန်တော်တစ်ချက်လေ့လာကြည့်အောင်အဲ့တော့ဒီကလေးရဲ့အစွမ်းတွေကိုမိတ်ဆွေတို့မြင်ခဲ့မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီကလေးကအသက်10နှစ်ပဲရှိသေးတယ်ထို့တော့ programming language တွေမှာသူကရေးသားနိုင်တဲ့အဆင့်ထိရောက်ပြီပေါ့နော်သူအသက်6နှစ်မှာဆိုရင်သူ့ရဲ့ IQ ကတရားတော်ကြုံနေပြီအောင်တရားတော်ကြုံနေပြီဆိုတာကိုကျွန်တော်တို့ဒီဗီဒီယိုလေးထဲမှာတွေ့ခဲ့ရတယ်ပေါ့အဲ့တော့ဒီဒါကတော့ကျွန်တော်နံပါတ်1ကလေးဖြစ်တဲ့ဒါတရုတ်နိုင်ငံကလေးဖြစ်တဲ့โอเคနံပါတ်2နောက်တစ်ယောက်ကိုကျွန်တော်လေ့လာကြည့်အောင်နံပါတ်2ကတော့ကျွန်တော်တို့ဘယ်ရလဲဆိုရင်အိန္ဒိယနိုင်ငံဖြစ်ပါတယ်အိန္ဒိယနိုင်ငံမှာအသက်6နှစ်ပဲရှိသေးတယ်ဒီကလေးကဘာဖြစ်ပြီလဲဆိုတော့ Python programming နဲ့ပတ်သက်ပြီးမှသူကကျွမ်းကျင်တဲ့သူဖြစ်နေပြီဖြစ်ပါတယ်သူ့ရဲ့နာမည်ကိုတော့ကျွန်တော်တို့ကအိန္ဒိယနာမည်ဖြစ်တဲ့အတွက်ကျွန်တော်မဖတ်ပြတော့ဘူးမိတ်ဆွေတွေနဲ့ဖတ်လိုက်ပါဒီကလေးအတက်ကတော့6နှစ်ပေါ့နော်သူကအိန္ဒိယနိုင်ငံကဖြစ်တဲ့သူကတော့ Python programming နဲ့ပတ်သက်ပြီးမှကျွမ်းကျင်မှုရှိတယ်ပေါ့received certificates from Guinness World Records, Python, programming language, and I even got it from India's World Okay, ဒါတော့အိန္ဒိယနိုင်ငံအသက်6နှစ်ပဲရှိရဲ့ကလေးလေးပေါ့နော် Python programming လက်မှတ်တွေတောင်ရပြီတော့ပြီသူက software တွေရေးနေပြီပေါ့နော် Okay, နံပါတ်နောက်ထပ်တစ်ယောက်ကိုကျွန်တော်တစ်ချက်လေ့လာကြည့်အောင်နံပါတ်3ခုမြောက်ကတော့ဒါလည်းဘယ်ရလဲပဲဆိုရင်ဒါလည်းအိန္ဒိယနိုင်ငံပဲဖြစ်ပါတယ်ဒီကလေးကတော့အသက်9နှစ်ရှိပါပြီသူရဲ့ programming ကိုတော့အထူးတလဲတော့မပြောပြထားဘူးပေါ့နော်အဲ့တော့ဒီကလေးနဲ့ပတ်သက်တဲ့ video လေးကိုတစ်ချက်လေ့လာကြည့်အောင်အဲ့တော့ဒီကလေးဆိုရင်သူရဲ့ဒီသူရဲ့အတက်9နှစ်မှာဆိုရင်ဒီကွန်ပျူတာအစစ်မြင့်ပိုင်းဖြစ်တဲ့ဒီ program တွေပေါ့နော်ကုဒ်တင်အပိုင်းကိုစလေ့လာနေပြီသူရဲ့အတက်9နှစ်မှာဆိုရင် तू က iPhone iPad တွေမှာအသုံးပြုတဲ့ပထမဆုံး software ကို तू တီထွင်နိုင်ပြီအတက်7နှစ်မှာဆိုရင် तू ကတော့ IBM မှာ programmer အဖြစ် तू ကအလုပ်လုပ်နေပြီပေါ့နော်အဲ့တော့ဒါအိန္ဒိယနိုင်ငံဖြစ်ပါတယ် Okay နောက်တစ်တယောက်ကိုကျွန်တော်လေ့လာကြည့်အောင်နံပါတ်4ယောက်မြောက်နံပါတ်4ယောက်မြောက်ကတော့ဒါကတော့ကျွန်တော်အင်္ဂလိပ်လူမျိုးပေါ့နော်
ဒီကလေးကတော့အတက်က12နှစ်ပဲရှိပါသေးတယ်။ तू ကဘယ် software တွေကိုတီထွင်လဲဆိုရင်ဒီ iPhone iPad တွေမှာအသုံးပြုတဲ့ software ကိုတီထွင်တဲ့လူဖြစ်ပါတယ်။သူရဲ့ software တစ်မျိုးကိုကျွန်တော်တို့သူ့ရဲ့ Fascination for computers and technology. And I made a few apps for the iPhone, iPod Touch and iPad. I'd like to share a couple with you today. My first app was a unique fortune teller called Earth Fortune that would display different colors of earth depending on what your fortune was. My favorite and most successful app is Bustin' Jeeber, which is a Justin Bieber whack-a-mole. I created it because a lot of people at school disliked Justin Bieber a little bit, so I decided to make the app. So I went to work programming it, and I released it just before the holidays in 2010. A lot of people ask me, how did I make these? A lot of times it's because the person who asked the question wants to make an app also. A lot of kids these days like to play games, but now they want to make them. And it's difficult because not many kids know where to go to find out how to make a program. I mean, for soccer, you could go to a soccer team. For violin, you could get lessons for a violin. But what if you want to make an app? And the kids' parents might have done some of these things when they were young, but not many parents have written apps. Where do you go to find out how to make an app? Well, this is how I approached it. This is what I did. First of all, I've been programming in multiple other programming languages to get the basics down, such as Python, C, Java, etc. And then Apple released... ဒီကလေးဆိုရင်လည်းသူကအသက်ငယ်ငယ်လေးနဲ့ဒီ iPhone iPad တွေမှာအသုံးပြုတဲ့ software တွေကိုတီထွင်နိုင်နေပြီ။သူပြောတဲ့စကားတွေဆိုလည်းတော်တော်လေးအသေးပဲရှိပါတယ်။အဲ့တော့ကျွန်တော်တို့နောက်ဆုံးတစ်ယောက်ကိုကျွန်တော်တို့တစ်ချက်လေးလာကြည့်အောင်။နံပါတ်5ယောက်မြောက်သူပေါ့နော်။ဒီ5ယောက်မြောက်လူကလည်းသူကအင်္ဂလိပ်လူမျိုးပဲပေါ့နော်။သူကအသက်16နှစ်မှာသူက programming နေသူကရေးသားနေပြီဖြစ်ပါတယ်။အဲ့တော့ဒီကလေးနဲ့ပတ်သက်တဲ့ဗီဒီယိုလည်းကျွန်တော်တို့တစ်ချက်လေ့လာကြည့်အောင် My name is Santiago Gonzalez. I'm 14 and I love to program. Santiago is crazy about computers. I'm fluent in about a dozen different programming languages. Thousands of people have downloaded my apps for the Mac, iPhone and iPad.From sixth grade, he jumped to a full-time college student. I will be 16 when I graduate college and 17 when I finish my master's. I really enjoy learning. To me, I find it as essential as eating. Either you die or you're pretty miserable without learning. I generally wake up at 5:30.Then I program for about an hour, eat breakfast. You're such a dear, Santi. Oh, yeah. I go to school. Bye. Right now, I'm a junior at the Colorado School of Mines. I'm majoring in computer science. Hey. Hi, how are you? Pretty good. I go to see Professor Bacos pretty often to look at my code.I often have this disease, which I call long line-itis. Okay, well, we may be able to do that. Yeah, so that removes the instance, which you don't even need. I didn't even think of that. You know, the motivation that we talked about in class, about writing beautiful code? Mm-hmm. Is it enough just to write that slew of code such that the program just works? Or is the code also the artistic medium?Beautiful code is short and concise. So if you were to give that code to another programmer, they would say, oh, that's well-written code. Short and concise. So if you were to give that code to another programmer, they would say, oh, that's well-written code.အဲ့တော့ကျွန်တော်ရဲ့ဗီဒီယိုဆုံးသီးကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အဲ့တော့အခုကျွန်တော်တင်ပြပေးတော့တာကတော့ဒါကမ္ဘာအတက်အငယ်ဆုံးပရိုဂရမ်မာ5ယောက်အကြောင်းကိုကျွန်တော်ဘလို့တန်းနေနဲ့ပြောပြပေးတော့ဖြစ်ပါတယ်။အဲ့တော့ဘာလို့ကျွန်တော်ဒီဗီဒီယိုလေးကိုပြောပြရလဲဆိုရင်ကျွန်တော်တို့နိုင်ငံခြားနယ်ကျွန်တော်မြန်မာနိုင်ငံမှာဒီပညာရေးပိုင်းမှာဘယ်လောက်ထိကွာခြားမှုရှိနေလဲဆိုတော့ပထမအဆုံးတစ်ချက်အနေနဲ့ကျွန်တော်တို့ကသိရတယ်ပေါ့နော်။
နိုင်ငံခြားမှာဆိုရင်ကျွန်တော်တို့ဒီအတက်6နှစ်ကစလို့ကလေးတွေကမလုပ်နေဘူးလေကွန်ပျူတာအစင်းမြင့်ပိုင်းဖြစ်တဲ့ဒီ programming တွေကိုလေ့လာနေပြီလေ့လာနေုံတည်းမကောက် software တွေတောင်မှသူကတီးထွင်ပြီးမှရောင်းချနိုင်တဲ့အစင်းတစ်ထိတောင်ရောက်နေပြီအဲ့တော့ကျွန်တော်မြန်မာနိုင်ငံမှာအဲ့အတက်6နှစ်အရွယ်ကလေးတွေကမလုပ်နေပြီလေတစ်ချက်စဉ်းစားစရာရှိတယ်ဟုတ်ပြီနောက်ပြီးတော့ကျွန်တော်တို့ကဒီခုနကဒီဗီဒီယိုထဲကကလေးတွေပြောထားတာဆိုရင်ကျွန်တော်တို့အရန်ကိုအသေးပဲရှိပါတယ်ကျွန်တော်တို့ထမင်းချက်တက်ချင်လားကျွန်တော်ထမင်းချက်တက်ချင်လားထမင်းချက်တက်ချင်တယ်ဆိုရင်ကျွန်တော်ထမင်းချက်တဲ့တင်တန်းကိုကိုယ့်ရဲ့မိဘတွေစီမှာတင်လို့ရတယ်ကျွန်တော်ပုံဆွဲတက်ချင်လားကျွန်တော်ပုံဆွဲနီးတယ်ကျွန်တော်တင်လို့ရတယ်ကျွန်တော်စပိန်စီတက်ချင်လားကျွန်တော်စပိန်စီတင်တန်းနေပေါ့နော်ကျွန်တော်မိဘတွေအကိုတွေမားတွေစီကတင်လို့ရတယ်ဒါပေမဲ့ဒီကွန်ပျူတာအစင်းမြင့်ပိုင်းနဲ့ပတ်သက်တဲ့ဒီလိုမျိုး software တွေရေးသားတည်ဆောက်ချင်တယ် website တွေရေးသားတည်ဆောက်ချင်တယ်အဲ့ခါကျရင်ကျွန်တော်တို့ကဘလို့တင်ရမှာလဲဘလို့ရေးသားရမှာလဲဘဒုစီမှာသွားတင်ရမှာလဲအဲ့ဒါတွေကျွန်တော်တို့ကစဉ်းစားရမှာဖြစ်ပါတယ်အဲ့တော့ဒီကလေးဒါဆိုရင်ကျွန်တော်တို့အသက်က6နှစ်ကစလို့ပေါ့နော်သူတို့ programming တွေမှာကျွမ်းကျင်မှုရှိနေပြီ software တွေတီထွင်နေပြီကျွန်တော်မြန်မာနိုင်ငံမှာဆိုဒီ software တွေတီထွင်တဲ့ဘာသာရပ်တွေကိုသင်ကြားပေးတာကွန်ပျူတာတက္ကသိုလ်တွေရှိပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာပေါ့နော်ကွန်ပျူတာတက္ကသိုလ်ရှိတယ်ကွန်ပျူတာတက္ကသိုလ်မှာကျွန်တော်တို့ဒီ programming တွေကိုတင် जा ပေးတယ် software တွေဘယ်လိုရေးသားတည်ဆောက်ရမလဲ website တွေဘယ်လိုရေးသားတည်ဆောက်ရမလဲပေါ့နော်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံနဲ့စဉ်းစားကြည့်ရှင်ကြည့်တဲ့အခါမှာမြန်မာနိုင်ငံကဒီကွန်ပျူတာအစင်းမြင့်ပိုင်းနေနဲ့ပတ်သက်တဲ့အခါမှာတော်တော်လေးအလန်းဝေးနေတာကိုတွေ့ရတာဖြစ်တဲ့အတွက်ကျွန်တော်ဒီဗီဒီယိုလေးကိုတင်ဆက်ပေးရခြင်းဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ကဒီဗီဒီယိုကြည့်ပြီးမှအားရတယ်အားကြတယ်ဆိုရင်တော့အားကြပြီးမှကွန်ပျူတာပရိုဂရမ်မင်းတွေလေ့လာချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel ကနေတချို့တော့ကွန်ပျူတာပရိုဂရမ်မင်းပါလာရများကိုကျွန်တော် free တင်ကြပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်စီမှာဆိုရင် Java programming တွေ website design website development တွေ Arduino programming တွေကိုလာပြီးမှလေ့လာလို့ရပါတယ်ကွန်ပျူတာအခြေခံသင်တန်းတွေလည်းကျွန်တော်ဖွင့်လေ့တင်ကြပေးပါတယ်အဲ့တော့ဒီဗီဒီယိုသင်ခန်းစာတိတော့ပါပဲမင်းစိတို့ live ဘုဒ္ဓတာရရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ရဲ့ channel ကိုလည်း select အားပေးပါအောင်